အားလုံးပဲမင်္ဂလာပါမောင်စိန်ချစ်ချန်နေရနေကြိုဆိုပါရခင်ဗျာကျွန်တော်ဒီနေ့အလုပ်ကလည်းနေ့တစ်ဝက်နဲ့နားသွားပါတယ်ဆက်ပြတ်သွားလို့ပါအဲ့တော့ဒီနေ့ကျွန်တော်စောနာကပဲဒီ Microsoft Lesson 2ကိုကျွန်တော်တင်လိုက်ပါတယ်တင်ပြီးတော့အခုကျွန်တော်အချိန်လေးရတာကြောင့်မလို့ကျွန်တော်ဒီ Microsoft နဲ့ပတ်သက်ပြီးတော့ဟိုနေ့ home tab မှာကျွန်တော်ပြောဖို့ကြံခဲ့တယ်အပိုင်း2ပိုင်း2ကန့်တော့ပြီးသွားပြီပေါ့ဒီနေ့တကန့်ကျွန်တော်ဆက်ပြီးတော့ပြောချင်ပါတယ်ပြောချင်လို့တော့ကျွန်တော်ကြံတဲ့ဒီ Microsoft လေးကိုကျွန်တော်ဒီနေ့ပဲဆက်ပြီးပြောပြသွားပေးမယ်เนาะအားလုံးကျေးဇူးတင်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်ရဲ့ channel လေးကိုကျွန်တော်နောက် Microsoft အပြင်ကျွန်တော်ဒါ Microsoft PowerPoint အဲ့ဒီကတော့ကျွန်တော်တို့ရုံးသုံးအနေနဲ့အနည်းငယ်တော့ပဲကျွန်တော်ဆက်ပြီးပြောပြပေးပါမယ်နောက်အချိန်ရလို့ရှိရင်ကျွန်တော်ကဒီAdobe InDesign Adobe page maker ဆိုတာကတော့မသုံးတော့ပါဘူးဒါပေမဲ့လို့တချို့ကြတော့လဲသုံးနေတဲ့သူတွေရှိလို့မလို့ကျွန်တော်ကနည်းနည်းပြောပြပေးသွားမှာပါpage maker ကတော့နောက်မှာပေါ့နော်ဒီ Adobe InDesign ကတော့ကျွန်တော်ထပ်ပြီးတော့သင်ပေးပါမယ် Adobe InDesign ကိုကျွန်တော်ကတော်တော်များများ perfect ဖြစ်ပါတယ်အကုန်လုံးသိရလို့ကျွန်တော်မဆိုလိုပါဘူးကျွန်တော်လည်းအခုအလုပ်တစ်ဖက်မလို့အရင်လေးလာထားတဲ့ဟာတွေကိုလည်းမမေ့အောင်ပြန်ပြီးတော့လေးလာနေရလို့မလို့ဖြစ်ပါတယ်ပြီးတော့ Photoshop လည်းကျွန်တော်ပြောပြပေးပါမယ်ပြီးလို့ရှိရင်ကျွန်တော်တို့လိုပဲဒီကိုရီးယားကိုလာပြီးတော့အလုပ်လုပ်ချင်တဲ့လူတွေအတွက်ကျွန်တော် EPS learning ပေါ့နော်ဒီအကြောင်းဒီတက္ကသိုလ်မှာဘာသာရဲ့အထူးပြုအနေနဲ့တက်နေတဲ့လူတွေအတွက်ကျွန်တော်မရည်ရွယ်ပဲနဲ့ကျွန်တော်တို့လို E9 visa နဲ့အလုပ်လာလုပ်ချင်တဲ့လူတွေအတွက်ကျွန်တော်က EPS learning ပေါ့ကျွန်တော်တို့ဂါနာဒါရာနဲ့စပြီးတော့ကျွန်တော်စာမွေးဖြည့်တဲ့အထိပေါ့အဲ့ဒီဟာလေးကိုလည်းကျွန်တော်တင်ပေးဖို့အစီအစဉ်ရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကျွန်တော်တို့လည်းမြန်မာနိုင်ငံမှာတော့ဒီအချိန်လည်းမရှိဘူးကျွန်တော်ကအသက်လည်းကြီးပြီကိုအချိန်လည်းမရှိတဲ့အတွက်ဘာလုပ်လဲဆိုတော့တပတ်မှတည်းပဲကျွန်တော်ကလက်ရှိအလုပ်စားဝတ်နေရေးအတွက်လက်ရှိအလုပ်ကိုလည်းကျွန်တော်တို့ကမဖြတ်ချင်ဘူးမထွက်ချင်ဘူးပေါ့နော်လက်ရှိအလုပ်လည်းမထွက်ချင်ဘူးကျွန်တော်တို့ဒီကိုရီးယားကိုတလားကို15သိန်း30သိန်း30အဲ့လောက်ရနိုင်တဲ့အခွင့်အရေးကြီးကိုလည်းအဲ့ဒီအိမ်မက်ကိုလည်းကျွန်တော်ကမက်ချင်တယ်အဲ့ဒီလိုမက်ချင်တဲ့လူတွေအတွက်ကြတော့အခုလိုမျိုးကျွန်တော်ကတပတ်ကိုကျွန်တော်ရဲ့သင်ခန်းစာလေးကိုတစ်ခုတင်ပေးမယ်အဲ့တစ်ခုကိုမိတ်ဆွေတို့ကသွားကျင်တဲ့လူတကယ်အစစ်မှန်သွားကျင်တဲ့လူကအဲ့တစ်ခုပဲအများတန်းလုံးမယ်ဆိုလို့ရှိရင်ဒီအချိန်လည်းမကုန်ဘူးကျွန်တော်ငွေတော့နည်းနည်းကုန်မှာပေါ့နော်အင်တာနက်သုံးရမှာဖြစ်တဲ့အတွက်ပြီးတော့အချိန်မကုန်ဘူးအလုံးလည်းထွက်เสียမလို့ကိုလို့ချင်တာလည်းလုပ်ရမယ်ပေါ့နော်အဲ့လိုအနေအထားလေးရအောင်ကျွန်တော်လုပ်ပေးဖို့ရည်ရွယ်ချက်ရှိပါတယ်ထပ်ပြီးတော့လည်းကျွန်တော်ဘယ်လိုပြောမလဲဒီအချိန်ရတယ်လို့ကျွန်တော်လှုပ်ဆောင်ပေးသွားမှာပါအဲ့ဒါကြောင့်မို့ကျွန်တော်ရဲ့အခုကြည့်ရှုသူလေးအနေနဲ့ကျွန်တော်ရဲ့ channel ကို subscribe လုပ်ပြီးတော့ကျွန်တော်တို့ဒီခေါင်းလောင်းပုံ notification လို့ကိုဖွင့်ပေးပါလို့ကျွန်တော်မြစ်တာရက်ခံအပ်ပါတယ်အဲ့ဒါမှလည်းကျွန်တော်နောက်ဗီဒီယိုဖိုင်တွေတင်တဲ့အခါမှာမိတ်ဆွေတို့တန်းပြီးတော့မိတ်ဆွေတို့ရှိကိုလှမ်းပြီးတော့အချက်ပြမှာပေါ့နော်ဟုတ်ကဲ့အားဆိုလို့ရှိရင်ကျွန်တော်အခု Microsoft ကျန်တဲ့အပိုင်းလေးကိုစားလိုက်ကြအောင်ပါနော်ဟုတ်ကဲ့ကျွန်တော်တို့အခုကျွန်တော်ရှေ့တုန်းကကျွန်တော်2ပိုင်းကျွန်တော်ပြီးသွားပါပြီရှေ့က2ပိုင်းပြီးသွားပြီMicrosoft Lesson 1နဲ့ Lesson 2ပေါ့နော်အဲ့ဒါကိုကျွန်တော်ရဲ့ channel မှာကျွန်တော်တင်ထားပါတယ်အခုကျွန်တော် Lesson 3ပေါ့နော် Lesson 3မိတ်ဆွေတို့အနေနဲ့လည်းသိချင်တာလေးရှိရင်ကျွန်တော်ကိုcomment မှာဒီအောက်မှာရှိတဲ့ comment မှာမေးနိုင်ပါတယ်เนาะအားလုံးဟုတ်ကဲ့ကျွန်တော်စပါတော့မယ်ခု Microsoft 2016ကျွန်တော်ပေါ်မှာပြီကျွန်တော်အဲ့ထက်ကကျွန်တော် open file นี้ open လုပ်ပြရမယ်ကျွန်တော် file လေးတစ်ခုကိုလုပ်ထားတဲ့ဟာလေးကိုကျွန်တော်ဖွင့်ပြီးတော့အဲ့ကနေပဲကျွန်တော်ပြပေးသွားမှာပါနော် home tab ပေါ့နော်ခုနေ့က home tab မှာပဲဒီရှိကဖောင်းနဲ့ဆိုင်တဲ့ဟာတွေပြီးသွားပြီဒီမှာအလယ်မှာ paragraph နဲ့ဆိုင်တဲ့ဟာတွေလည်း bullet and number တွေ justify နေလည်းပြီးသွားပြီဒီဘေးမှာရှိတဲ့ဟာလေးကျွန်တော်တခါတည်းပြမြောက်အောင်ပြောသွားခြင်းတယ်ပေါ့နော်ဘာလို့လဲဆိုလို့ရှိရင်ဒါကိုကျွန်တော်ကခြံခဲ့ဆိုလို့ရှိရင်ဘာမှမသိတဲ့လူတွေ
မှန်တကယ်ကျွန်တော်လည်းသိပြီးတော့သုံးနေသုံးထားတော့မရှိဘူးဒါပေမဲ့သိအောင်လာပြောပြရမှာပေါ့အဲ့တော့သိအောင်ပြောပြရဲဆိုတာလေဒါကဘာအတွက်ဘလူဒီနေရာမှာသုံးတယ်ဆိုတာကိုသိအောင်ပါတကယ်တမ်းကတော့ရေးကြည့်ခွင့်ကျဒါကြီးအသုံးတော့မဝင်ပါဘူးဒါကြီးအသုံးမဝင်ဘူးဆိုပေမဲ့လေတကယ်သုံးတတ်မယ်ဆိုရင်တော့ဒါကအသုံးဝင်တယ်ပေါ့နော်တကယ်သုံးတတ်မဲ့နီလန်းတွေကိုယ့်အကိုရှာကြံလို့ရပါတယ်ဘယ်လိုဟာမျိုးမှဆိုလို့ရှိရင်ကျွန်တော်စာအုပ်တွေအများကြီးအကြီးကြီးစာအုပ်အကြီးကြီးပေါ့နော်စာအုပ်အကြီးမှာစာမျက်နှာပေါင်းများများစွာမှာကျွန်တော်တို့ကဒီခေါင်းစဉ်လေးတွေပေါ့စာမျက်နှာများများစွာမှာပါတဲ့ခေါင်းစဉ်လေးတွေကကျွန်တော်ခေါင်းစဉ်လေးတွေကကျွန်တော်ကအခုခေါင်းစဉ်တစ်ခုကိုဖောင်းတစ်မျိုးနဲ့ဟုတ်လား site တစ်မျိုးနဲ့ကျွန်တော်ထားမယ်ဆိုလို့ရှိရင်အဆင်မပြေဘူးဟုတ်လားကိုကတီးစစ်လုပ်တယ်ဆိုမှသူ့မှာပါတဲ့ခေါင်းစဉ်ခွဲလေးတွေကဟုတ်လားခေါင်းစဉ်ခွဲလေးပုံမှန်ကျွန်တော်ရိုးရိုးကဖောင်းက7ဆိုပါဆိုဒါမှမဟုတ်မြန်မာစာဖောင်းဆို14အင်္ဂလိပ်စာဖောင်းဆိုရင်7နဲ့3တယ်မြန်မာဆိုရင်ဝင်းစကြလို့ပါတော့တချို့က16တချို့က14အင်္ဂလိပ်စာဆိုလို့ရှိရင်7နဲ့3ကြတာပေါ့နော်ဒါကအဲ့လိုအနေအထားမျိုးမှာကျွန်တော်ကခေါင်းစဉ်ခွဲလေးပါလာမယ်ဆိုပါစို့ခေါင်းစဉ်ခွဲလေးပါလာတိုင်းဒီ subtitle လေးပါလာတိုင်းကျွန်တော်ကဖောင်းတစ်မျိုးနဲ့ကျွန်တော်ကသုံးလို့မရပါဘူးကျွန်တော် uniform ဖြစ်ရမှာ uniform ဆိုတာကတော့ကျွန်တော်သိတယ်လို့ပြောတာเนาะ uniform ဆိုတာကတော့ကျွန်တော်တို့ညီရမယ်ပေါ့နော်ကူကောင်းစဉ်ကလည်းဒီဖောင်းနဲ့ဒီရွယ်စားနဲ့နောက်ကောင်းစဉ်အသေးမှလည်းဒီဖောင်းနဲ့ဒီရွယ်စားနဲ့ဒီလိုဖြစ်နေရမယ်ပေါ့အဲ့လိုဖြစ်တဲ့ဟာကသူတို့ရဲ့အကြောင်းအရာရဲ့ခေါင်းစဉ်ခွဲဟာညီတယ်ဆိုတာပြောတာတချို့ကြတော့ခေါင်းစဉ်အကြီးရဲ့အောက်မှာခေါင်းစဉ်ခွဲလေးလာတယ်ပေါ့အဲ့ဒါဆိုလို့ရှိရင် main ခေါင်းစဉ်ကြတော့ဖောင်းဆိုင်ကဥပမာ30ပေါ့ဖောင်းတစ်မျိုးနဲ့ပေါ့နော်ကျွန်တော်မြန်မာစာဖောင်းနဲ့ရိုက်မယ်ဆိုလို့ရှိရင်ဟုတ်လား W ပေါ့ W10 ပေါ့ Y အထောက်10နဲ့ကျွန်တော်တို့ကဖောင်းဆိုင်က30ထားမယ်30ထားမယ်ဆိုရင်ဒါခေါင်းစဉ်ခွဲအကြီးအဲ့ခေါင်းစဉ်ခွဲအကြီးအောက်မှာခေါင်းစဉ်ခွဲအသေးလေးပါတယ်ခေါင်းစဉ်ခွဲအသေးလေးကြတော့ W အထောက်4နဲ့ပေါ့နော်4နဲ့ကျွန်တော်က22ထားမယ်ဆိုပါစို့အဲ့ဒီခေါင်းစဉ်ခွဲလေးကိုကြာဟောလေထပ်ပြီးတော့ဘာလုပ်ရလဲဆိုလို့ရှိရင်ညီမျှအောင်သူ့အောက်ကရှိတဲ့ခေါင်းစဉ်အကြီးအောက်ကခေါင်းစဉ်ခွဲလေးမှန်တည်အောင်ကိုကအဲ့လိုမျိုးဖောင်းဆိုင်ကိုအညီအမျှ uniform ဖြစ်အောင်ပုံစံလေးတူအောင်လုပ်ပေးရမှာပေါ့နော်သုံးပေးရမှာပေါ့ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ကျွန်တော်ဒီအဖွာလေးမှာကြည့်ကြည့်အောင်နော်လိုတဲ့ဟာလေးအခုကျွန်တော်ဒီမှာပြတဲ့ဟာကတော့ဒါက style ဒါ style အဖွာပေါ့နော်Pound style နေခေါ်ပါတယ် Pound style ဆိုတာကတော့ကျွန်တော်အခုဒီဟာတခုကို Pound style လုပ်မယ်ဆိုလို့ရှိရင်ဥပမာဒီမှာဆိုလို့ရှိရင်ခေါင်းစည်းရဲ့သူ့ရဲ့အဟွာမှာခေါင်းစည်းရှိတယ်ပေါ့ခေါင်းစည်းရှိပေမဲ့လို့လည်းသူကခေါင်းစည်းမှမသိတာ哦ကျွန်တော်ကအဲ့ဒါကိုဒီဘက်ကဖောက်နေပါမချိန်မနဲ့လက်ရှိဒီမှာရှိနေတဲ့ဟာလေးတွေကိုပဲကျွန်တော်ရှိနေတဲ့ဖောက်သူ့မှာ style လောက်ထားပြီးသား style ဆိုတာပုံစံနေအစင်သင့်ပေါ့နော်ရှိပြီးသားရှိပြီးသားဟာကိုကျွန်တော်ကယူသုံးမယ်ဆိုလို့ရှိရင်ဘာလုပ်မလဲဆိုလို့ရှိရင်ဒီမှာကျွန်တော်ကရွေးချယ်ပေးလိုက်ရုံပါပဲရွေးချယ်ပေးလိုက်ရင်သူ့မှာကရှိပြီးသားပေါ့နော်ဖောင်းပုံစံရှိတယ်သူ့ဟာလေးနဲ့သူရှိပြီးသားပေါ့ဆိုကြပါစို့အရွယ်အစားကတော့ကိုကထပ်ပြီးတော့ကြည့်ပေးရမှာပေါ့နော်ကိုကထပ်ပြီးတော့ကြည့်ပေးရမယ်ဥပမာဒါလေးကိုကျွန်တော်ကြိုက်တယ်ဆိုရင်ဒါလေးကိုရွေးပြီးလို့ရှိရင်ဖောင်းဆိုင်ကိုလည်းနည်းနည်းကြည့်ပေးရမှာပေါ့ဟုတ်လားဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်ကအခုဒါပွတ်တိုက်တယ်နော်ဒီလိုဟာလေးပေါ့ဒီလိုဟာလေးသူကလည်းဒါရှိပြီးသားဟာလေးဒီဟာလေးဆိုလို့ရှိရင်သူကဖောက်ဆိုင်တော့ကိုဟာကိုကြည့်ရမယ်သဘောပေါ့နော်သူကစတိုင်လေးကိုပဲသူကလုတ်ပေးထားတာဟုတ်ပြီသူကနဲ့သူဟုတ်ပြီတော့ဒါလေးကြိုက်တယ်ဆိုပါဆိုဒါလေးကြိုက်တယ်ဆိုကျွန်တော်ကဘယ်လိုလုပ်လဲဖောင်းဆိုင်လေးဒိုလေးနည်းနည်းကြည့်လိုက်မှာပေါ့နော်16ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ကနောက်ဖောင်းတစ်မျိုးနဲ့ကျွန်တော်ကလုပ်မလဲ area နဲ့ပေါ့ area နဲ့ဟုတ်ပြီ area 16နဲ့သုံးမယ်ဟုတ်ကဲ့ဟုတ်ပြီအဲ့ဒီ area 16ကိုကျွန်တော်တို့ရဲ့စတိုင်ပေါ့နော်ကျွန်တော်တို့စတိုင်ထားခြင်းတယ်ဆိုပါစို့စတိုင်ထားမယ်ဆိုလို့ရှိရင်
Pound style ပေါ့နော် pound style ထားမယ်ဆိုလို့ရှိရင်ဒီထဲကနေကျွန်တော်တို့ကဘာလို့လဲ create a style ဆိုတာရှိရ create a style မှာကျွန်တော်တို့ကတိတောင် ARIAN area 16ပေါ့ area 16ဆိုပြီးတော့ကျွန်တော်က okay ပေးလိုက်မယ်ဒါ area 16ဖြစ်သွားပြီဆိုကြပါစို့ပုံမှန်မှာပြမယ်ဆိုရှင်ဒီဟာလေးကိုနောက်တစ်ခါလဲအဲ့လိုခေါင်းစည်းလေးကိုဘာလုပ်လဲဆိုလို့ရှိရင်ကိုပြောင်းကျင်တဲ့ခေါင်းစည်းလေးကို style ပေးကျင်တဲ့ခေါင်းစည်းလေးကို select မှတ်ပေါ့နော်ဒီ home tab ကနေကျွန်တော်က style နဲ့ကနေပြီးတော့ဒီမှာ area 16ဆိုတာဒီမှာတော့ပေါ်နေရပေါ့နော်ဒါ area 16ကိုနှိပ်လိုက်ရင်ကျွန်တော်ကလောလောဆယ်ဒီ area 16ရဲ့သူ့ရဲ့ဒီဟွာလေးကိုသူ့ငကိုကျွန်တော်သတ်မှတ်ထားတဲ့အတိုင်းပဲသူကဒီမှာလာပြီးတော့ area 16ကိုလာပြီးတော့ပေါ်တယ်ပေါ့နော် area 16 font ပေါ်တယ်ပေါ့area 16 font ပေါ်တယ်အဲ့ဆိုလို့ရှိရင်အဲ့လိုမပေါ်ဘူးဆိုကြပါတော့မပေါ်ဘူးဆိုရင်ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ဒီ apply style နဲ့ကနေကျွန်တော်ကဘာလုပ်မလဲ area 16လို့ရိုက်ထည့်ပြီးတော့ကျွန်တော်က apply လုပ်လိုက်လေဒါကရပါတယ်ဒါ style ရဲ့သဘောတရားပေါ့နော်ဒါ font style ရဲ့သဘောတရားဒါကြီးတော့ဘယ်လိုခုနကကျွန်တော်ပြောခဲ့သလိုပဲစာအုပ်တွေအများကြီးစာမျက်နှာပေါင်းမြောက်များစွာပါတဲ့စာအုပ်တွေမှာဆိုလို့ရှိရင်တော့ဒီလိုခေါင်းစည်းတွေဘာတွေညာတွေအဲ့လိုတူညီဖို့အတွက် uniform ဖြစ်ဖို့အတွက်ပုံစံတူဖို့အတွက်ပေါ့ကျွန်တော်ကဒီ style ကိုမဖြစ်မနေသုံးပေးရမှာဖြစ်ပါတယ်เนาะအဲ့မျိုးလိုပဲပေါ့เนาะအဲ့ဆိုလို့ရှိရင်နောက်တစ်ခုကတော့ကျွန်တော်တို့ကနောက်တစ်ခုကဒါ style ပြီးသွားပြီပေါ့เนาะဒီ version style ပြီးသွားပြီဒီမှာကြတော့ဒီမှာ find နဲ့ find and replace ဆိုတာကတော့မှန်တကယ်ပြောချင်တာကတော့ကျွန်တော်ကမြန်မာစာဒီလိုမျိုးစာအုပ်စာတွေဟာပေါ့မြန်မာစာရိုက်ထားတဲ့ကျွန်တော်ကဖိုင်းတစ်ခုတည်းကိုဝင်ပြီးတော့ဟုတ်လားဖောင်းတွေကိုကိုယ်စိတ်ကြိုက်ဒီရှာပြီးတော့ကျွန်တော်တို့ကပြောင်းလို့ရအောင်ကျွန်တော်ပြချင်တာဒါပေမဲ့ကျွန်တော်မှာအဲ့လိုမျိုးပြင်ဆင်ထားတဲ့ဖိုင်ကအများကြီးမရှိဘူးမရှိရဲ့အတွက်ဒီအင်္ဂလိပ်စာဖောင်းမယ်ကျွန်တော်ကနည်းနည်းလေးပြောပြသွားခြင်းတယ် find and replace ဆိုတာကတော့အဓိကတော့စာပြင်တဲ့နေရာမှာသုံးတာပါစာပြင်တဲ့နေရာမှာကိုကအကြောင်းအရာတစ်ခုကိုရိုက်ထားတဲ့စာတွေထဲမှာကျွန်တော်ကအကြောင်းအရာတစ်ခုကိုကျွန်တော်ကမှားနေရပေါ့မှားနေတဲ့ဟာကိုကျွန်တော်ကဘာလုပ်ချင်လဲဆိုလို့ရှိရင်ပြန်အမှန်ပြင်ချင်တာကိုကမြန်မာသာဆိုရင်တော့ဥပမာမြန်မာသာဆိုရင်တော့ဥပမာကွန်ပျူတာပေါ့နော်ကွန်ပျူတာကိုကျွန်တော်ကကွန်ပျူတာဆိုပြီးတော့ရပစ်နဲ့ရရင်နဲ့လွဲပြီးရိုက်ထားတဲ့ဖောင်းတွေကိုကျွန်တော်ကရှာပြီးပြင်ကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရိုက်ထားတဲ့ဟာတွေကိုဟုတ်လားလွဲပြီးရိုက်ထားတဲ့ဟာကိုအရင်ရှာပြီးတော့ကိုပြင်ကျင်တဲ့ဟာနဲ့အစားထိုးလိုက်ရင်ရပြီပေါ့ကျွန်တော်အင်္ဂလိပ်စာကိုပဲကျွန်တော်ပြပြီးမယ်နော်ဟုတ်ပြီအဲ့တော့လောဆယ် file မှာတော့လွယ်ပါတယ်ကျွန်တော်အခုလက်ရှိအင်္ဂလိပ်စာထဲမှာကျွန်တော် andဆိုတဲ့ဟာနဲ့ပတ်သက်ပြီးကျွန်တော်ရှာမယ်ဆိုလို့ရှိရင်ဒီမှာ7 result 9ခုရှိပါတယ်တဲ့သူကဒီမှာပြထားတယ်ဒါ and ဒီ and ပါတဲ့ဟာမှန်ဒီအကုန်လုံးကိုသူကပြထားတယ်ပေါ့နော် okay ဟုတ်ပြီဒါက file ရဲ့သဘောတရား file ရဲ့သဘောတရားရတော့ဒီကိုရိုက်ထားတဲ့စာရဲမှာကိုယ့်ရဲ့ဒီ web file ထဲမှာရှိတဲ့စက်လုံးတွေထဲမှာကိုရှာခြင်းတဲ့စက်လုံးကိုရှာလို့ရတယ်အဲ့ဒါမှသူကဒီမှာအဝါရောင် highlight လေးနဲ့ပြပေးတယ်ပေါ့နော်ဒါက file ရဲ့သဘောတရားအရ file ရဲ့သဘောကကိုသိကျင်တဲ့ဟာဒီထဲမှာဘယ်နှလုံးပါလဲကိုကရှာလိုက်အောင်မယ်ဟုတ်တယ်မလားနော်အဲ့တော့ကျွန်တော်ကနောက်တစ်ခုကြတော့ကျွန်တော်က replace file replace ကိုကျွန်တော်ပြမယ် replace မှာလေခုနကကျွန်တော် and ကိုပဲကျွန်တော်ကပြမယ်နော်ကိုမှစိတ်ကူးလေးပေါ်လာလို့ပါဟုတ်ပြီဒီမှာ file ကိုလည်းကျွန်တော်ကသွားလို့ရတယ်နော်ဒါပေမဲ့ replace file and replace ကြတော့ file what ဘာကိုရှာမှာလဲ file what ဘာကိုရှာမှာလဲ and ကျွန်တော် and ကိုရှာမယ်ဟုတ်ပြီ replace with ကကြတော့အဲ့ညမှာအညမှာကျွန်တော်ဗာနဲ့အစားထိုးမှာလဲဟုတ်ပြီအဲ့တော့ရိုးရိုး and ကိုကျွန်တော်ကသင်္ကေတ simple and နဲ့ကျွန်တော်အစားထိုးမယ် simple and နဲ့အစားထိုးမယ်ဆိုလို့ရှိရင်ဥပမာဆိုကြပါစို့ပထမအဆုံးကျွန်တော်တို့က
ဒီမှာဒီမိုးမှာလည်းသွားလို့ရလောစဉ်ကျွန်တော်ကအဲ့ဒါသိဖို့မလို့ကျွန်တော် replace ရှိတယ် replace all ရှိတယ် find name ရှိတယ်ဥပမာကျွန်တော် find ကိုတစ်ချက်ရှာမယ်ဆိုရှင် and တစ်လုံးတွေ့ဟုတ်လား and တစ်လုံးတွေ့ရင်ကျွန်တော်ကချိန်မှလားဆိုလို့ရှိရင် replace ချိန်လိုက်လို့ရပြီเนาะ and ဟုတ်ပြီနောက်တစ်လုံးဒီမှာသူကထပ်ရောက်လာ replace ဟုတ်ပြီ replace all ကိုကျွန်တော်ကတခါတည်းတော့နှိပ်လိုက်လို့ရတယ်နှိပ်လိုက်လို့ရပေမဲ့လို့ဘယ်နေရာမှာပြဿနာတက်လာမလဲဆိုလို့ရှိရင်ဥပမာဒီလိုဒီနေရာမှာကျွန်တော်ပြမှာ command ဆိုတဲ့နေရာမှာကျွန်တော်က andn ဆိုတဲ့ဟာပါလာတယ် andn ဆိုတဲ့ပါလာရင်အဲ့နေရာတွေပါသူကဝင်သွားနိုင်တယ်အဲ့တော့အကုန်လုံးဟွာဖြစ်အောင်ကျွန်တော်ကဘာလုပ်ပြမလဲတစ်ချက်ကျွန်တော်အဲ့ဟာကို change ကြည့်မယ်เนาะ replace all နဲ့ကျွန်တော်လုပ်ကြည့်မယ် andn ကိုဒီဟာနဲ့လုပ်မယ် replace all နဲ့လုပ်လိုက်မယ်အကုန်လုံး7 replacement เนาะခုနှစ်ခုကိုကျွန်တော်ကဘာလုပ်လိုက် change လိုက်တယ် change လိုက်တော့ကျွန်တော်ဘာဖြစ်သွားလဲဆိုတော့ခုနက command တို့ဒီမှာ standard တို့နေရာမှာ andn ပါတဲ့နေရာကို symbol နဲ့ symbol နဲ့အစားထိုးပလိုက်တယ်ပေါ့နော်အဲ့တော့အဲ့လိုလုပ်လို့မဖြစ်ဘူးကျွန်တော်ကမြန်မာစာဆိုရင်တော့အဲ့လိုလုပ်လို့ဖြစ်တယ်အင်္ဂလိပ်စာမှာကျတော့အဲ့လိုလုပ်လို့မဖြစ်ဘူးဟုတ်ပြီအဲ့လိုမဖြစ်ဘူးဆိုရင်ကျွန်တော်ကဖြစ်အောင်ဘယ်လိုလုပ်ရမလဲမိုးနေရာမှာကျွန်တော်သွားကြည့်မယ်ဟုတ်လား maske ဟုတ်ပြီ maske နေရာမှာကျွန်တော်သွားကြည့်မယ်ပြီးတော့ find all what found okay find all what found နဲ့ကျွန်တော်သွားပြီးတော့ကြည့်မယ်ဆိုရင်တော့ကျွန်တော်ခုနကလို့ replace all ဆိုလို့ရှိရင် to replacement အဲ့ဒါလည်းမရအောင်နော် find and replace ကျွန်တော်တစ်ချက်ပြန်ပြီးတော့လုပ်ကြည့်မယ် maske နဲ့ဆိုရင်ရော find နဲ့တစ်လုံးတွေ့ပြီ replace နောက်တစ်လုံးရှာကြည့်မယ် yes အစကနေရှာမှာလားဒီမှာ andn သူကပြနေတော့မယ်နော်ဟုတ်ပြီ andn ဒီဟာကတော့ကျွန်တော်ကမချိန်တဲ့အတွက် find niche လုပ်မယ်ချိန်မဲ့ဟာဆိုရင် replace တစ်ချက်နေမယ် interesting and unusual okay ချိန်မဲ့ဟုတ်ပြီဒါကသဘောတရားကိုပဲကျွန်တော်ပြတာနော်ဒီမှာဆိုရင် commands ဒါအဓိပ္ပာယ်တူလို့ကျွန်တော်ချိန်ပြတာမဟုတ်ဘူးเนาะသဘောတရားအရာဒီနေရာမှာဒီလိုအစားထိုးလို့ရတယ်ဆိုတာကျွန်တော်ကဟွာလောက်ပြတာပါ commands မချိန်ဘူး okay finish and okay ချိန်မဲ့ဆိုရင် replace တကယ်လို့အကုန်လုံးချိန်မဲ့ဆိုရင်တော့ကျွန်တော် replace all ကိုနှိပ်လိုက်ရင်ရပါတယ်ဒါကမြန်မာစာဟုတ်လားရိုက်တဲ့အသုံးပြုတဲ့သူတွေမှာဆိုရင်တော့အဆင်ပြေပါတယ်ဘာလို့လဲဆိုတော့မြန်မာစာမှာအဲ့လိုမျိုးထပ်သွားပြီးမဲ့ချိန်ကျင်တယ်ဆိုလို့ရှိရင်အကုန်လုံးပါသွားမှာဆိုတော့အဆင်ပြေရပေါ့နော်โอเคဒီနေ့တော့ဒီလောက်ပါပဲခင်ဗျာအခုဆိုလို့ရှိရင်ကျွန်တော် home tab ရဲ့ဟလာအပိုင်း3ပိုင်းအပိုင်းဌာန3ခုလည်းပြီးသွားပါပြီเนาะနောက်လည်းထပ်ပြီးတော့သင်ခန်းစာရေးကျွန်တော်ထပ်ပြီးတော့တင်ပေးအောင်ပါလို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးတော့ notification လေးခေါင်းလောင်းမှုဘတန်လေးကိုဖွင့်ထားပေးပါလို့မြတ်တရားခံချင်ပါတယ်လူချင်းမင်းတို့သိကျင်တာများမိတ်ဆွေတို့သိကျင်တာများရှိရင်လည်းဒီအောက်က comment ဘောက်မှာရေးထားပေးကြပါလို့ပြောချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်